Mimi phone ထည့်ထားတဲ့ CapCut app လေးကိုနှိပ်ပြီးတော့ဖွင့်လိုက်အောင်ပါအခုလိုဖွင့်လာပါလိမ့်မယ်ပြီးရင် new project ကိုထပ်ပြီးနှိပ်ပြီးလိုက်အောင်ပါအဲ့တော့အဲ့မှာမိမိတို့ဖုန်းထဲမှာရှိတဲ့ photo album တွေပွင့်လာပါလိမ့်မယ်အဲ့တော့ video album တွေလည်းပွင့်လာပါလိမ့်မယ်အဲ့ဒီနေရာမှာဒီ video album လေးမိမိထည့်ခြင်းတဲ့ video album ရွေးပစ်လိုက်မယ်ပြီးရင်အောက်က add လေးကိုနှိပ်လိုက်ရင်ဒီ video file လေးဟာ timeline ထဲကိုရောက်ရှိသွားပါလိမ့်မယ်ဒါကတော့သူ့ရဲ့မူရင် originalကျွန်တော် TikTok video file လေးပဲဖြစ်ပါတယ်အဲ့တော့အဲ့ဒါလေးတစ်ချက်ကြည့်လိုက်အောင်ပါ CapCut ဆာမျက်နှာရဲ့အောက်ဆုံး option ထဲမှာမိမိတို့ effect ဆိုတာတွေ့ပါလိမ့်မယ် effect ကိုနှိပ်ဝင်လိုက်ပါပြီးလို့ရှိရင်ထပ်ပြီးပေါ်လာတဲ့ video effect ကိုနှိပ်ပြီးလိုက်ရပါမယ်ဒါဆိုရင် effect ကောင်းများစွာပွင့်လာပါလိမ့်မယ်ဒီတရမှာမိမိတို့က night club ဆိုတဲ့ခေါင်းစဉ်ကိုရွေးပေးရပါမယ်သူ့ကိုနှိပ်ဝင်လိုက်ပါဒါဆိုရင် night club နဲ့ဆိုင်တဲ့ effect တွေအများကြီးမြင်တွေ့ရမှာပါဒီလိုအများကြီးတွေက black flash ဆိုတဲ့ effect တစ်ခုကိုဒီမှာရွေးပြီးတော့နှိပ်ပေးလိုက်အောင်ပါ video ထဲမှာယခုလိုမိတ်တုတ်မိတ်တုတ် effect လေးပြသပေးမှာဖြစ်ပါတယ်အဲ့တော့ဒီရှေ့လျားနေတဲ့ effect ကိုနည်းနည်းလေး short ပေးလိုက်အောင်ပါတခါမကြိုက်သေးဘူးဆိုရင် video effect ထဲကိုထပ်ပြီးတော့ဝင်လိုက်မယ်ဝင်ပြီးရင်ဓမ္မထပ်ပြီးတော့ရင် effect နောက်တစ်မျိုးရွေးကြည့်ပေးပါမယ်အဲ့တော့ဓမ္မရွေးစရာအများကြီးရှိပါတယ်အဲ့တော့ကျွန်တော်ဒီမှာ profession တော့မရွေးပါဘူးဘာလို့ဆိုတော့ profession ကပတ်စံပေးရတာ version ဖြစ်နေလို့ပါအဲ့တော့ profession ကိုရှောင်ပြီးတော့ pro လွတ်တဲ့ကျွန်တော်ဒီမှာ colorful ဆိုတဲ့ effect တစ်ခုကိုထပ်ပြီးရွေးနှိပ်လိုက်ပါမယ်ရွေးပြီးရင်တော့အမှန်ကျစ်နေရာကိုချစ်ပေးရပါလိမ့်မယ်ဒါဆိုလို့ရှိရင်သူက video ထဲမှာအယောင်နေအမျိုးမျိုးပြောင်းပြီးတော့ effect ကိုပြနိုင်ပါလိမ့်မယ်တခါနောက်တစ်မျိုး video effect ထပ်ဖို့အတွက်ကို video effectနေရာကိုထပ်နှိပ်လိုက်ရင်မိမိတို့ night club ထဲကရွေးစရာ pro မဟုတ်တဲ့ effect များစွာကြာရှိနေပါသေးတယ်အဲ့တော့ဒီတဲ့ကမှ club mood ဆိုတဲ့ video effect လေးကိုရွေးပြီးတော့ထည့်ပေးကြည့်အောင်ပါနှိပ်လိုက်အောင်ပါပြီးရင်အမှန်ချင်းနှိပ်ပေးလိုက်ပါ club mood ထဲမှာတော့အခုလိုရုပ်ပုံကိုဘယ်ညာပုံရိပ်လေးတွေပွားပြီးတော့မြင်ရတဲ့ပုံစံလေးတွေ့ရမှာပါအဲ့တော့နောက်တစ်မျိုး effect ရွေးဖို့အတွက်ကိုမိမိတို့က video effect တွေကိုထပ်ပြီးတော့နှိပ်ပြီးဝင်လိုက်အောင်ပါအခုလို night club အုပ်စုထဲမှာရှိတဲ့ effect ပေါင်းများစွာကိုထပ်မှရှာဖွေတွေ့ရှိမှာပါအဲ့တော့အဲ့ဒီတဲ့မှာမိမိကြံတဲ့နှစ်သက်ရပါတော့အဲဘယ် effect များရွေးရင်ကောင်းမလဲဒီမှာထပ်ရွေးကြည့်လိုက်မယ်ဒီမှာ negative ဆိုတဲ့ pro မဟုတ်တဲ့ effect ကိုရွေးပေးလိုက်ပါမယ်အဲ့တော့ negative effect လေးရဲ့ video ပုံလေးကိုကြည့်လိုက်ရအောင်ပါအခုလိုအလင်းအမောင် negative ပုံလေးပေါ့နော်ကျွန်တော်ဆက်ညင်ပဲပုံလေးဆက်ညင်ပဲအလင်းမောင်ပုံလေးတွေ့မှာပါကျွန်တော်ဓာတ်ပုံဖလင်က negative ပုံစံလေးလို့ပေါ့ဗျာတခါများစွာတဲ့က effect များစွာတဲ့ကပေါ့လေကျွန်တော် video effect ဝင်ပြီးတော့ရင်နောက်ထပ် effect တွေရွေးကြည့်အောင်ဗျာ effect တွေအများကြီးပါအဲ့တော့ဒီမှာ pro မဟုတ်တဲ့ effect ကိုကျွန်တော်လွတ်လပ်လပ်သုံးဆွဲလို့ရပါတယ်အဲ့တော့ဒီတဲမှာရှာရင်းနဲ့ဒီမှာ shock waves ဆိုတဲ့ effect တစ်ခုကိုပါတွေ့မိလို့ဒီမှာလက်တက်ဆန်းကြည့်အောင်ပါအဲ့သူကတော့ pro မဟုတ်ပါဘူးเนาะအဲ့တော့သူ့ကိုရွေးလိုက်ပြီးအခုလိုမျိုးပေါ့เนาะ shock wave ပုံစံလှိုင်းထတဲ့ပုံစံလေးပုံအဲ့တော့ဒါကိုရွေးကြည့်ရင်တော့အဲ့လှိုင်းထတဲ့ပုံစံလေးပေါ်လာမှာပါเนาะအဲ့တော့ဒါကိုမကြိုက်သေးဘူးဆိုရင်တော့ကျွန်တော်တို့နောက်တစ်မျိုးဒီမှာ replace ဆိုပြီးတော့နှိပ်လိုက်ပါမယ်အဲ့တော့ replace ကိုနှိပ်လိုက်ရင်ခုန video effect ရွေးတဲ့နေရာပြန်ရောက်သွားပါလိမ့်မယ်အဲ့တော့ video effect တဲ့ကိုပြန်နှိပ်လိုက်မယ်နှိပ်လိုက်ပြီးတော့နောက်ထပ် pro မဟုတ်တဲ့ကျွန်တော်တို့အလကားသုံးလို့ရမယ် effect တွေကိုထပ်ပြီးရှာကြည့်အောင်ဒီမှာ color negative ဆိုတဲ့ effect လေးကိုရွေးပြီးတော့သုံးကြည့်လိုက်ပါမယ်အဲ့တော့ color negative ဆိုရင်တော့ယခုလို video က color တောက်တောက်လေးတွေနဲ့ effectပုံလေးတွေပြမှာပါအမှဒါမှကြည့်လို့ကောင်းပါလေခင်ဗျာအဲ့တော့ဒီလို effect မျိုးစုံတကယ်မျက်စိပသာရစီပါလေနောက်တစ်မျိုး video effect ရွေးကြည့်အောင်ပါဗျာ effect တွေများစွာရှိပါလေအဲ့တော့ pro မဟုတ်ဘဲနဲ့ကျွန်တော်သုံးနိုင်တဲ့အလကားသုံးနိုင်တဲ့ effect များစွာဒီမှာရှိပါလေမိမိတို့စိတ်ကြိုက်မိမိတို့ရဲ့ video နဲ့သင့်တော်တဲ့ effect လေးတွေကိုရွေးပေးခြင်းအပြင်အမှဒါမှလှပတဲ့ video အကွက်လေးတွေကိုမြင်ရမှာဖြစ်ပါတယ်။တာမန်တဲ့စံပြတဲ့
ဒီမှာကျွန်တော်တို့ကဒီမှာဆွမ်းဆောင်ချက်လေးနဲ့ကြည့်တဲ့လူတွေမျက်စိထဲမှာလဲဆွမ်းဆောင်မှုပြေဝါရရှိမှာပါအဲ့တော့ဒီမှာတော့နီယွန်အောက်လိုင်းဆိုတဲ့အဖက်ကိုဒီမှာရွေးကြည့်လိုက်ပါနီယွန်အောက်လိုင်းဆိုတော့ယခုလိုပုံမြင်တွေ့ရမှာဖြစ်ပါတယ် Mimi video Leashidala video effect video ma effect nyaza tonsanama shadow negative sure effect the mu leve dema the gwajan libono terry tonsabi pia like bame hero dilu mu pons and muse on a general effect the tonsabi or mimu video pumu chica on paninama hero that sign that the effect nyalu p video Taulime solution, a coolu, speed net galago, adjust low, vinilo yava, the atoma solution, speed go geno, sholo yadalo, galao leve genero, ala, and wabo a lame on leve geno, shaw bido and tongsuelo, wabo, gala a new yen body, the lupon, totoleo, piano bido, miama, piba, ero, daule chains up with a mimu lo the lo, mimu bidio ma, chicao on, pandi bido in bidio, lona body. ပြီးသွားပြီဆိုရင်တော့နောက်ဆုံးမှာပုံနေတဲ့အကွက်လေးကိုနှိပ်ပြီးတော့ကပ်ကတ်ကြော်ညာလေးကိုကျွန်တော်ဒလိလုပ်ပြီးတော့ဖြတ်လိုက်ရပါမယ်ပြီးသွားပြီဆိုရင်တော့ CapCut မှာရှိတဲ့ effect ကိုထည့်သွင်းခြင်းအပြင်အမှန်တမ်းစံပြခါနာပြီးတော့ရင်ကြည့်ကောင်းတဲ့ဗီဒီယိုတခုရရှိမှာဖြစ်ကြအောင်တင်ပြလိုက်ရပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိုက်မှာလို့ထင်ပါတယ်ဗီဒီယိုလေးနှစ်သက်အပြင် like share comment လုပ်ပြီးတော့အားပေးကြပါဦးကန်းကောနောလေးရှယ်ရင်း channel ကိုလည်းပဲ subscribe လုပ်ရတဲ့မိတ်ဆွေတင်များ subscribe လုပ်ပြီးတော့အားပေးကြပါဦးနောက်ထပ်ထွက်ရှိလာမယ့်ဗီဒီယိ